မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့ဒီကနေ့အောက်တိုဘာလ4ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နေပါတယ်။ကျွန်မအာမီပါ။ဒီနေ့မှာကြားကြမယ့်သတင်းတွေကတော့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ရဲ့ဥက္ကဋ္ဌဦးတန်းထေဟာပါတီညီလာခံမှာဥက္ကဋ္ဌနေရာအရွေးခံမှာမဟုတ်ဘူးလို့ပြောလိုက်ပါတယ်။ဂရီနီပြည်နယ်မှာတော့စက်တမလအတွင်းလေချောင်းတိုက်ခိုက်ခံရမှုတွေကြောင့်အရသာ6ယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ကဆန်ဆက်ပိုင်ရှင်တယောက်ဘလို့ပျောက်ဆုံးသွားခဲ့ပါတယ်။နိုင်ငံသားငွေရရှိသူချင်းအတူတူမှာတခြားသူနဲ့သင်္ဘောသားတွေဘလို့ကွာဟမှုတွေရှိနေပါတယ်ဆိုတာနဲ့မူဘီနဲ့အတွင်းကကားနဲ့ဆိုင်ကယ်ပိုင်ရှင်တွေကိုလုံခြုံရေးတပ်ဖွဲ့တွေကဘလို့ငွေညစ်နေကြပါတယ်ဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်သွားမှာပါပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဟောင်းဦးတန်းထေကပြန်လည်ရွေးချယ်မဲ့ပါတီဥက္ကဋ္ဌနေရာအတွက်ရှင်ပြိုင်မှာမဟုတ်ဘူးလို့ဒီနေ့အောက်တိုဘာလ4ရက်နေ့မှာကျင်းပတဲ့ပါတီညီလာခံမိန့်ခွန်းမှာပြောဆိုခဲ့ပါတယ်။ရွေးကောက်ပွဲအောင်နိုင်အောင်ဦးမဆောင်နိုင်တာပါတီဝင်1000ကျော်အသက်ခံရတာတွေအတွက်ထိရောက်တဲ့အကာအကွယ်မပေးနိုင်တာနဲ့ခုနှစ်နှစ်ကြာခံစားနေရတဲ့ခါနာဝေဒနာကိုခွဲစိတ်ကူတာရမှာဖြစ်တဲ့အတွက်ကြောင့်လို့ဆိုပါတယ်။အနားယူဖို့ဆုံးဖြတ်လိုက်တာဟာလူမှုကွန်ရက်ပေါ်ကတိုက်ခိုက်မှုတွေကြောင့်မဟုတ်ဘူးလို့လည်းသူကပြောဆိုခဲ့ပြီးပါတီကိုဥဆောင်မဲ့သူတွေအနေနဲ့ပါတီဝင်တွေကိုစီလုံးညီညွတ်ရေးပါတီဝင်တွေရဲ့အသက်အန္တရာယ်လုံခြုံရေးနဲ့လာမဲ့ရွေးကောက်ပွဲအောင်နိုင်ရေးတို့မှာဥဆောင်နိုင်ဖို့မျှော်လင့်တယ်လို့သူကပြောပါတယ်ကယားဂရီနီပြည်နယ်မှာလေချောင်းပစ်ခတ်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်စက်တမလအတွင်းဒေသခံ6ယောက်သေဆုံးပြီးတော့19ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဂရီနီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကပြောပါတယ်စက်တမလာထဲမှာစစ်တပ်နဲ့ KNDF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲပေါင်း58ကြိမ်ဖြစ်ပွားခဲ့တယ်လို့ KNDF ရဲ့အော်တိုဘာလ2ရက်နေ့ကထုတ်ပြန်တဲ့ထုတ်ပြန်ချက်အရသိရပါတယ်ဒီလိုတိုက်ပွဲတွေဖြစ်ပွားနေချိန်နဲ့တိုက်ပွဲတွေပြီးဆုံးချိန်မှာစစ်တပ်ရဲ့လေကြောင်းပစ်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်လက်နက်ကြီးကြီးတွေကျေးရွာတွေနဲ့စစ်ဘေးရှောင်စခန်းတွေတဲကိုကြားရောက်ပောက်ကွဲခဲ့ပြီးဒေသခံတွေထိခိုက်ဒေဆုံးခဲ့ရတာဖြစ်တယ်လို့ KNDF တာဝန်ရှိသူတယောက်က DMG သတင်းဌာနကိုပြောပါတယ်ကချင်ပြည်နယ်ဖားကတ်မြို့နယ်ဟောင်ပါမှာထွက်ပြေးတင်းရှောင်နေတဲ့ဆယ်စင်စစ်ပေးရှောင်ပြည်သူတွေဇာနာရိတ်ခါခက်ခဲလာပြီးအရေးပေါ်ကူညီမှုတွေလိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်ဩဂုတ်လအတွင်းကဆယ်စင်းဒေတာအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီတိုက်ရဲမီးရှို့ဖျက်ဆီးတဲ့လုပ်ရက်တွေကြောင်းထွက်ပြေးနေရတဲ့စစ်ပေးရှောင်ပြည်သူ2000ကျော်ထဲကဟောင်ပါကိုရောက်နေတဲ့စစ်ရှောင်ပြည်သူတွေအတွက်စာနာရိတ်ခါကူညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့အမျိုးသမီးတစ်ယောက်က KNG ကိုပြောပါတယ်။မြောက်ရီတောင်ပတ်နေဆက်တောင်ရင်မြစ်ဘေးမှာယာယီနေထိုင်ကြတဲ့တိဘောဘူဒေသခံစစ်ပေးရှောင်1400ဝန်းကျင်အတွက်နေရာထိုင်ခင်းစားနပ်ရိက္ခာနဲ့စေဝါအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ပေးရှောင်ကြေးရွာတာဝန်ခံတွေကပြောပါတယ်ပြီးခဲ့တဲ့နှစ်ပတ်လောက်ကလေးကမိုးကြီးရေကြီးလာတာကြောင့်တိဘောဘူတောင်ရင်မြစ်ဘေးမှာခိုးလုံနေကြတဲ့စစ်ပေးရှောင်တွေရဲ့တဲတွေမြစ်ရေထဲမျောကုန်တယ်လို့သိရပါတယ်အခုတော့တောင်ရကုန်းနေရာတွေမှာယာယီတဲတန်းတွေထိုးပြီးနေနေကြရတာကြောင့်တပိုင်းတနိုင်အလူရှင်တွေကိုပဲစောက်မြို့စားတောက်နေကြရတယ်လို့ကျေးရွာတာဝန်ရှိသူတွေက KIC သတင်းဌာနကိုပြောပါတယ် KNU ကရင်မျိုးသားအစီယုံတပ်မဟာ6နယ်မြေ၄ကီကော်ဒေသတိုက်ပွဲတွေကြောင့်ဒေါနာတောင်ရှိပဲချမ်းဖလူဝေါ်လေးစုံစည်းမြိုင်ဒေတာအထိစစ်ဘေးရှောင်နေကြတဲ့သူ15000လောက်ရှိနေတယ်လို့လဲစစ်ဘေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့ကရရှိတဲ့စည်ရင်းတွေအရာသိရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာတော့စစ်ကောင်စီကခေါ်ယူတွေ့ဆုံခဲ့တဲ့ဆန်ဆက်ပိုင်ရှင်တယောက်အဖော်လိုက်ပါသူတယောက်နဲ့အတူပျောက်ဆုံးသွားခဲ့ပါတယ်ဘလို့ပဲပုံပျောက်ဆုံးသွားခဲ့တယ်ဆိုတာကိုတော့နရင်ဂျရာသတင်းဌာနအေးမြတ်ခိုင်ကပြောပြထားပါတယ်ရှင်
ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ကဆန်ဆဲပိုင်ရှင်တူကိုမြန်မာစစ်ကောင်စီတပ်ကတွေးဆောင်ဖို့အတွက်ဖိတ်ခေါ်လို့အဖို့ဖြစ်သူနဲ့တွေးဆောင်ဖို့သွားပြီးနောက်သူတို့နှစ်ယောက်စလုံးဟာအဆက်အသွယ်မရဘဲပျောက်ဆုံးနေတယ်လို့မိသားစုဝင်တွေကပြောပါရီပျောက်ဆုံးနေသူနှစ်ယောက်ကတော့ကြောက်တော်မြို့နယ်ကာဒီခေါ်သစင်ကြီးရွာကဆန်ဆဲပိုင်ရှင်ဦးလှမောင်သန်း43နှစ်နဲ့အပါဝကြီးရွာကမောင်ရှိခေါ်ဦးမောင်သာဆို39နှစ်တို့ဖြစ်ကြပါရီကျောက်တော်မျိုးနဲ့ကန်ဆောက်အခြေဆိုင်939တယင်းမုံကတွဲဆောင်ဖို့ဆွေးနွေးစရာရှိရဲဆိုကဥလာမောင်တန်းကိုပြီးခဲ့တဲ့တနင်္ဂနွေနေ့ညနေ9နာရီခွဲလောက်မှာဖုန်းဆက်ခေါ်လို့အဖော်ဖြစ်သူဥမောင်သာဆိုနဲ့အတူအဲ့ဒီတယင်းကိုသွားရောက်တွဲဆောင်ခဲ့တယ်လို့မိသားစုဝင်တွေကပြောပါရီလက်ရှိအချိန်အထိသူတို့နှစ်ယောက်ဟာအင်ကိုပြန်ရောက်မလာတော့ဘဲအဆက်အသွယ်မရဖြစ်နေတယ်လို့ဥလာမောင်တန်းရဲ့ဇနီးဒေါ်လာအေးဆန်းကပြောပါရီဘာဘူးပါလားဘူးခဘူးပါလားဘူးလောပါကျွန်တော်ရမလို့လောက်ဖို့လို့ဒီကြကျွန်ရင်ချင်ကပြောဟပါရေငေါနာကြီးခွေးခါထောလခါကေအကျင်ကခနိုင်နိုင်ရှင်သာဖုန်းစားပါရေမလာလို့ခတိုင်းနိုင်ခါဖုန်းစားခါရသူကဖုန်းစုံဝန်ပါရေမကြိုက်ပါဖုန်းစုံဝန်ပါရေတငင်းလုံးမကြိုက်ပါရေကျွန်တော်မိုးလောင်းခါပါရေမိုးလောင်းကစင်နိုင်ပြီးဒီလောက်မှအကျင်တခါထုတ်လိုက်ပါရေအရင်ကလည်းခဏခဏခေါ်ဘူးပါရေကျမကိုအမျိုးသားကအဲ့ဒီကိုတွားတယ်လို့အတိအကျပြောခဲ့ပါရေပြန်မရောက်လို့တညလုံးဖုန်းဆက်တာမကင်ပါဘူး။နောက်နေ့မနက်10နာရီလောက်ကြတော့ပြန်ဆက်လာပြီး939မှာလို့ပြောခဲ့ပါတယ်။ဖုန်းထပ်ဆက်လို့လည်းမရတော့လို့ကျမတို့တက်ကိုသွားပြီးမေးပါတယ်။တက်ဂိတ်ကဒီကိုမရောက်ဘူးလို့ပြောတယ်။ကျမတို့အထဲကိုဝင်လဲမဝင်ခဲ့ရပါဘူး။ကျုံဝင်လဲမဝင်ခါရပါအထဲကိုလေ939တယင်းကိုသွားရောက်မေးမြန်းစဉ်မှာတက်အတွင်းမှာမရှိဘူးလို့ပြောဆိုခဲ့တဲ့အပြင်အဆက်အသွယ်မရတာကြောင့်သူတို့နှစ်ယောက်လုံးရဲ့မိသားစုဝင်တွေကအလွန်စိုးရိမ်နေကြပါတယ်။ဦးလာမောင်တန်းဟာကျမရေးမကောင်းသူဖြစ်ပြီးလက်ရှိမှာဘေးနီးယားမှာထိမ့်သိမ်းထားပြီးဘလို့အခြေအနေရှိတယ်ဆိုတာကိုမသိရသေးတဲ့အတွက်ကြောင့်စိုးရိမ်နေရတယ်လို့ဇနီးဖြစ်သူဒေါ်လာအေးဆန်းကပြောပါရီအကျွေးရင်ဆောင်ကနေမကောက်ပါသိပေါ်စီတော့ဝါစီချာဟာပါရဲ့နုံကျမအမျိုးသားကျမကြီးလည်းမကောင်းပါဘူးအမြဲသွေးပေါင်ကြပြီးတော့စိုးရိမ်ရလောက်တဲ့အထီဖြစ်ပါတယ်တစ်ချိန်လုံးဆေးနဲ့ဝါးနဲ့ပဲနေနေရတာပါယောဂနဲ့ရောစိတ်ဆင်းရဲတာတွေနဲ့ပါတစ်ခုခုဖြစ်မာတွေအဆက်အသွယ်လည်းမရတော့စိတ်ပူပါတယ်ရှိနေတဲ့နေရာကိုလည်းသိကျင်ပါတယ်ဖမ်းထားတယ်ဆိုရင်တော့နှစ်ယောက်စလုံးကိုအမြန်ဆုံးပြန်လွတ်ပေးစီချင်ပါတယ်မောင်ရှိခေါ်ဦးမောင်သာဆိုရဲ့ဇနီးဖြစ်သူကလည်းဖန်ဆီးထားတယ်ဆိုလို့ရှိရင်လည်းဖန်ဆီးထားကြောင်းအကျိုးအကြောင်းပြောပြစီလို့ပြီးတော့အပြစ်တစုံတရာလှုပ်ထားတာမရှိတဲ့အတွက်ကြောင့်အမြဲဆုံးပြန်လွတ်ပေးဖို့လည်းပြောဆိုပါရယ်အော်တိုဘာလ3ရက်နေ့ကမြောင်ဦးမျိုးကစေးဆိုင်ပိုင်ရှင်အမျိုးသားတဦးကိုစစ်တပ်ကဖန်ဆီးခဲ့ပြီးနောက်ထပ်ကျော်ဆက်ပစ္စည်းဆိုင်ကညီအကိုနှစ်ယောက်ကိုလည်းစစ်တပ်ကဖန်ဆီးခဲ့ပါရယ်ဒါအပြင်ရခိုင်ပြည်နယ်ကြောက်တော်မြောင်ဦးကျောက်ဖြူရံပြေအန်စတဲ့မြို့နေတွေကတိသခန့်40လောက်ကိုလေစစ်ကောင်စီတပ်ကဖမ်းဆီးထားပါသေးတယ်။နိုင်ငံခြားငွေနဲ့ဝင်ငွေရရှိသူတွေကိုငွေလဲပေးရမှာတင်မောသားတွေကိုဈေးနှုန်းတစ်မျိုးတခြားသူတွေကိုဈေးနှုန်းတစ်မျိုးနဲ့မြန်မာဘဏ်တွေဘက်ကလဲလှယ်ပေးနေပါတယ်။တရင်အပြည့်စုံကိုတော့မိဒေစီကစူးစီးထားပါတယ်ရှင်။တင်မတာတွေအနေနဲ့နိုင်ငံခြားဝင်ငွေနဲ့ရရှိတဲ့ငွေတွေကိုလဲလှယ်ရမှာဒေါ်လာကိုကျပ်3000လုံးနဲ့လဲလှယ်နိုင်ပေမဲ့မြန်မာနိုင်ငံမှာနိုင်ငံခြားငွေနဲ့လစားရတဲ့သူတွေကိုတော့ဗဟုပန်းရည်ညွှန်းနှုန်းဖြစ်တဲ့2100ကျပ်နဲ့တာလဲလှယ်ပေးတဲ့အတွက်ကွာဟမှုတွေဖြစ်နေပါတယ်။ပြည်ပရဲ့မြန်မာနိုင်ငံသားတွေအနေနဲ့နိုင်ငံခြားငွေနဲ့ရရှိတဲ့ဝင်ငွေတွေကိုတရားဝင်ရောင်းဝယ်ခွင့်ရှိတဲ့ AD ဘဏ်တွေကနေတဆင့်ပြီးသွင်းကိုလွှဲပြောင်းမယ်ဆိုရင်သူတို့ကိုယ်တိုင်အသုံးပြုတာတခြားသူတွေကိုလွှဲပြောင်းတာဘဏ်ကိုရောင်းချတာတွေလှုပ်လှုပ်လှက်လှက်လုပ်နိုင်တယ်လို့ဗဟိုဘဏ်ကမကြခင်ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်အပြီးသတင်းပတ်အနှဲငယ်အကြမှာပင်လက်ကူးသင်္ဘောသားတွေမြန်မာနိုင်ငံပြန်ပို့တဲ့လစာတွေဆိုရင်ဒေါ်လာကို3000ကျပ်နှုန်းလဲလှယ်ပေးမယ်ဆိုတဲ့ CB ဘဏ်ရဲ့အကြေညာချက်ပြီးခဲ့တဲ့ရက်ပိုင်းကထွက်လာပါတယ်။အခုတော့ဒီကြေညာချက်မှာကိန်းဂဏန်းအတိအကျဖော်ပြမထားဘဲအလွန်ကောင်းမွန်တဲ့ငွေလဲနှုန်းနဲ့လဲပေးနေတဲ့အကြောင်းကြေညာထားပါတယ်။ပုဂ္ဂလိကနာမည်ကြီးပန်တခုရဲ့အမည်မဖော်လို့တဲ့မန်နေဂျာတူကတော့သင်္ဘောသားတွေကိုဒေါ်လာ3000ကျပ်နှုန်းနဲ့လဲလှယ်ပေးနေတယ်ဆိုတာဟုတ်မှန်ကြောင်းသိပြုပါတယ်။အခုလက်ရှိကတော့ကျွန်တော်တို့ special rate ကို3000နဲ့တင်ယူပါတယ်ဟုတ်နိုင်ငံသားကနေကတော့ invoice အနေနဲ့ဟိုကဖြစ်ပြီးတော့ salary အနေနဲ့တိုက်ရိုက်ရင်လည်းဆိုလို့ရှိရင်အခုလက်ရှိကတော့တင်တယ်ဟိုဘဏ်ကလည်းအဲ့ဒါကိုသူဟိုကဘာသာရေးကတော့ဆန့်ကျင်တာပေါ့နော်တကယ်လို့
他讲那个工地啊，细节准了。อันนี้เนี่ยจำมาบ่ว่าเรื่องสิ่งใดเราไปเนี่ยครับกูรู้ตัวเราตั้งแต่เจ้าเงินเล่นนู่นเนี่ยเล็บเด็ดเท่ามาแต่ว่าตอนนี้ตัวเป็ดพี่บีบีได้มาในทางบีบีบ้านในงานจ้างเงินเนี่ยล่าสายยาเด็ดด้วยมาปาบุโลบันทึกชัวร์จ้างเปลี่ยนท่าจ้างในงานจ้างเงินเนี่ยล่าสายยาเด็ดดูโกงเมียกับเปียบอะไรบันทึกคุณตัดคุณตัดมาชัดด้วยมาเกลือชัดด้วยชินีได้รู้เลยเปียบอะไรจันโอ้ยจิโอตุกุบอลลุลุตอตอนนี้จันโอ้ยล่าสายจ้าโร่ต้องลงในนี
ရှိနေရဖြစ်တဲ့အတွက်ကျွန်တော်3000နဲ့ဖြန့်ပေးတာ2000ကျော်သူတို့တက်မှတ်တဲ့ဈေးအတိုင်းနဲ့ကျွန်တော်ဖြတ်ပေးရကံမောတော့တခုပဲဖြစ်နေရဗျကျွန်တော်တိတော့ဆိုရင်ဟိုကျွန်တော်အတော်အဒီအမေရိကန်နဲ့ Western Union နဲ့ကျွန်တော်ဒေါ်လာတရာမဘူးလွှဲပြီးတော့ဗျအဲ့တော့တခြားပြန်ထုတ်ပြီးတော့ကျွန်တော်3000နဲ့ထုတ်ပြီးတခြားကျွန်တော်တငယ်ချင်းတွေအဲ့ဒီတိုင်းတော့ရှိနေရတယ်သူတို့တခြားဗန်တွေရဆိုလို့ရှိရင်သူတို့3000နဲ့ဖြတ်ပြီးဟို policy ရောအဲ့လိုအလွယ်လေးချော်ချော်လေးဖြစ်နေရလားဟိုဗန်တွေရပဲလုတ်ချင်တူလုတ်နေရလားဆိုတော့မသိအဲ့ကျွန်တော်တို့ကနိုင်ငံချောင်းဝင်နေရတယ်မှန်တယ်ဒါပေမဲ့ပြည်တွင်းမှာရှိနေတဲ့အတွက်ဆိုပြီးတော့ကျွန်တော်တို့3000နဲ့တော့မရောက်ဘူးဗျဘောဘန်ကတော့ပြည်ပနိုင်ငံချောင်းငွေလွှဲပြောင်းတာဖြစ်စေပြည်ပကလွှဲပို့တာဖြစ်စေဘောဘန်သတ်မှတ်ထားတဲ့ရည်ညွှန်းငွေလဲလှယ်နှောင်းသတ်မှတ်ချက်ရဲ့3.3%ခန့်အောင်ပေါင်းသွင်းမှာပဲသတ်မှတ်ဖို့လိုင်စင်ရဘန်တွေကိုညွှန်ကြားထားပါတယ်ဘောဘန်ရဲ့ရည်ညွှန်းငွေလဲလှယ်နှောင်းကဒေါ်လာကိုကျပ်ငွေ2100ပဲဖြစ်ပါတယ်ကမ္ဘာပံရဲ့ခမှန်ချက်အရ2018ခုနှစ်တွင်မိဘကမြန်မာနိုင်ငံကိုပြန်ပို့ငွေဒေါ်လာ 3.8 ဘီလီယံရှိပါတယ်။ကိုဗစ်ကာလ2020ခုနှစ်ထိရော့ကျသွားပေမဲ့2022ခုနှစ်တွင်မှာဒေါ်လာ 6 ဘီလီယံနဲ့ 10 ဘီလီယံကြားထိရှိနိုင်တယ်လို့လည်းခန့်မှန်းထားပါတယ်ရှင်။မွန်ပြည်နယ်တဝမ်းမှာစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကလုံခြုံရေးအကြောင်းပြပြီးတော့ကားနဲ့ဆိုင်ကယ်တွေကိုစစ်ဆေးရမှာချင်းချောက်ငွေကြီးတောင်းခံမှုတွေကိုဇက်တိုက်ကျူးလွန်နေတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်ရှင်စစ်ကောင်စီလက်အောက်ခံတပ်နယ်ရဲတပ်ဖွဲ့ဝင်တွေဟာလုံခြုံရေးအရဆိုပြီးကားဆိုင်ကယ်တွေမှာခောက်ခွဲရေးပစ္စည်းပါမပါစစ်ဆေးပြီးနောက်ချင်းချောက်ငွေကြီးတောင်းခံမှုတွေကိုဇက်တိုက်ကျူးလွန်လာတာဖြစ်ပါတယ်ကားတွေကိုစစ်ဆေးရမှာညမောင်းလိုင်စင်ရင်သက်တန်းနဲ့တင်ဆောင်လာတဲ့ကုန်ပစ္စည်းတွေကိုစစ်ဆေးပြီးဆိုင်ကယ်တွေမှာလည်းနံပါတ်ပြနောက်ကြည့်မယ်အုတ်ထုတ်တဲ့လိုင်စင်ကအစစစ်ဆေးပြီးတဲ့နောက်အချက်အလက်မပြည့်စုံတဲ့ရင်တွေကိုအနည်းဆုံး9000ကျပ်ကနေတောင်းနဲ့ချီတောင်းခံလာတာပါဒီအခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေရဲ့ချင်းချောက်ငွေကြေးတောင်းခံမှုကိုရင်ဆိုင်ခဲ့ရတဲ့ဒေသခံတဦးကအခုလိုပဲပြောပါတယ်ဘာဖြစ်မလဲဆိုတော့လူရမဟုတ်ဝင်တာပေါ့ကွာဝိစက်လက်ပါတယ်ဆိုတော့အကုန်လုံးစုံနေဆိုတော့သွားတာပေါ့ဘာဖြစ်လဲဆိုတော့အကုန်လုံးဆုံးနာတော့မှဒီကောနောက်ဆုံးမောင်းလိုက်ရှင်ပေါ့အရင်နေမှာပါပဲစစ်တာပေါ့ရှင်ဖွင့်ခါရလေပေါ့စစ်တယ်ပေါ့စစ်ပြီးဝိသက်မေးတော့ပေါ့ cycle ဝိသက် cycle ဝိသက်မေးပြီးမောင်းလိုက်ရှင်မေးတယ်ဒီမောင်းလိုက်ရှင်ပေါ့ cycle ဒီမောင်းလိုက်ရှင်ပေါ့အဲ့ဒါမရှိလို့ရှိရင်တန်ငွေဆောင်ပါပေါ့တန်ငွေဆောင်မယ်ဆိုပြီးတော့တောင်းတာပေါ့လောက်တောင်းလဲဆို9000လောက်တောင်းနေသူ့ကောင်နေကြတိကျက်လက်ဝေးပေါ့သူတို့မပြောဘူးဒါပြင်စစ်ကောင်စီလက်အောက်ခံတပ်နယ်ရဲတပ်ဖွဲ့ဝင်တွေကမော်တော်ယာဉ်တွေကိုစစ်ဆေးပြီးနောက်တန်ငွေဆောင်ရမယ်ဆိုပြီးငွေကြေးတောင်းခံတဲ့နေရာမှာလေရခင်ညင်ထင်းရဲတွေလိုမျိုးချက်လန့်ဖြတ်ပေးခြင်းမရှိတာကြောင့်သူတို့ကိုယ်စိုးအတွက်သာအသုံးပြုနေတယ်လို့ဒေသခံတွေကဆိုကြပါတယ်။ဆိုင်ကယ်တက္ကစီရင်မောင်းတူကစီးပွားရေးအကျက်တဲတွေနဲ့စက်သုံးစီဈေးကြီးမြင့်မှုတွေကြောင့်တနေ့ကို7000မရရှိတော့တဲ့အနေအထားမှာအခုလိုစစ်ကောင်စီရဲတပ်ဖွဲ့တွေကလုံခြုံရေးအကြောင်းပြစစ်ဆေးပြီးငွေကြေးတောင်းခံနေတာကြောင့်ဘဲမတော်မသွားရတော့ဘူးလို့ပြောပါတယ်။သူတို့အများရန်ဒီဥစားတရားထိတ်တို့ဒီတိုင်းဝင်ပတ်ချံပြီးပွားတို့ပါလို့အဲ့ဒီပတ်ချံမှာတော့တို့အမြဲတမ်းမော်တော်ပီကယ်တွေကတော့အမြဲတမ်းရှိတယ်လေမှန်တော့မတက်တာတို့ပါတို့အဲ့ဒါတော့ပဲဆက်တယ်ကွာအာလာချင်းမရှိတော့ဖမ်းလာတယ်မျိုးလာချင်းရှိနေတဲ့အဲ့လိုကြီးဆိုတော့အဲ့ဒီကကြပို့ဆိုးတာပေါ့ဘာဖြစ်တော့တနေ့တော်တော့မကြော်ပဲပတ်ချံအဲ့လောက်မရတော့3000ဆိုတော့အချိန်လေးပို့ဆိုးတာပေါ့အဲ့ဒါဆိုဘယ်မှတော့မသွားရတဲ့ပုံစံဖြစ်သွားမှာဗျာစစ်ကောင်စီလက်အောက်ခံတပ်နယ်ရဲတပ်ဖွဲ့ဝင်တွေဟာလုံခြုံရေးကိုအကြောင်းပြပြီးငွေကြေးတောင်းခံတဲ့နေရာမှာနေရာအတိတ်ကြမရှိဘဲမြို့ဝင်မြို့ထွက်နေရာတွေမြို့တဲလူသွားလာမှုများတဲ့နေရာတွေမှာနေရောညပါချင်းချောင်းငွေကြေးတောင်းခံနေတာဖြစ်ပါတယ်။မွန်ပြည်နယ်စစ်ကောင်စီပြောခွင့်ရဦးအောင်ကြည်သိန်းကတော့စစ်တပ်နယ်ရဲတပ်ဖွဲ့ဝင်တွေရဲ့ငွေကြေးတောင်းခံမှုတွေကိုတိုင်ကြားလာရင်အရေးယူမှုတွေလှုပ်ဆောင်သွားမယ်လို့ပြောပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဒေသခံတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကိုလည်းမတရားဖမ်းဆီးပြီးနောက်အမှုမဖွင့်ဖို့အတွက်ဆိုပြီးငွေကြေးအစမတန်တောင်းခံတာတွေကိုလည်းဇက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်။မွန်ပြည်နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီလက်အောက်ခံတပ်နယ်ရဲတွေအပြင်ဌာနဆိုင်ရာဝန်ထမ်းတွေလက်စားမှုဇက်တိုက်ကျူးလွန်နေပေမဲ့စစ်ကောင်စီကဖော်ထုတ်အရေးယူတာမရှိသေးပါဘူး။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။